မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့2023ခုနှစ်မှာဘာတွေမျှော်လင့်နိုင်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာဘိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါဟုတ်ကဲ့ကိုကျော်ကမင်္ဂလာပါကျွန်တော်2023ကိုလည်းကြိုးစားပါတယ်လို့ဒီညနေပြောချင်ပါတယ်ဟုတ်ကဲ့အခုကာလနှစ်တကူကာလဖြစ်တော့အရင်ဆုံးဆုတောင်းစကားလေးပြောချင်ပါတယ်အဲ့ဒါကတော့အခုလိုနှစ်ကူးကာလဟာခရစ်ယာန်ဘာသာဝင်တွေအတွက်ပျော်ရွှင်စွာနဲ့ဖြတ်သန်းကြရမယ်နှစ်တကူအခါကာလမျိုးဖြစ်ပါတယ်ဒါပေမဲ့စစ်တပ်ကတိုင်းပြည်အာဏာကိုသိမ်းလိုက်တဲ့ကြေးကြောင့်ခရစ်ယာန်ဘာသာဝင်တွေအနေနဲ့လည်းနှစ်တကူကိုပျော်ရွှင်စွာနဲ့မဖြတ်သန်းနိုင်မဲနဲ့စိတ်သုံးခဲ့ရတဲ့အခြေအနေတွေနဲ့ရင်ဆိုင်နေကြရပါတယ်ဒါတွေမကဘူးမြန်မာနိုင်ငံသားအားလုံးလည်းဒီကြေးကြောင့်ပဲနေ့စဉ်ဒီပျော်ရွှင်မှုတွေစိတ်သုံးနေရတဲ့အခြေအနေတွေနဲ့နေ့စဉ်ဖြတ်သန်းနေကြရတာဖြစ်ပါတယ်ဆိုတော့ဒီနောင်လာမဲ့အနာဂတ်နေ့ရက်တွေမှာပျော်ရွှင်တဲ့နေ့ရက်တွေနှစ်တကူတွေကိုပိုင်ဆိုင်ကြသူတွေဖြစ်ပါစေလို့ကျွန်တော်တို့အရင်ဆုံးဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာဟုတ်ကဲ့ကိုကျော်ကဒါကတော့မင်္ဂလာရှိတဲ့နှစ်တဆုတောင်းပါအဲ့တော့ခရစ်ယာန်ဘာသာဝင်တွေအပြင်ဒီနှစ်တကူဆိုတာကိုတခြားဘာသာဝင်တွေကလည်းအားလုံးပါဝင်ဆင်နွှဲကြတဲ့ကာလဖြစ်တယ်ဒီအချိန်မှာပဲမြန်မာပြည်ကြုံတွေ့နေရတဲ့အခက်အခဲတွေစိန်ခေါ်မှုတွေကအလွန်ကြီးမားလာတာကိုတွေ့ရပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ ARD အဖွဲ့သားတွေအနေနဲ့ဒီနေ့ဒီချိန်မှာအားလုံးကိုကျွန်တော်တို့ဘက်ကနားလည်မှုတွေကိုကျွန်တော်တို့ခံစားမျှဝေခြင်းနဲ့အဲ့ဒါကိုပြောခြင်းနဲ့နံပါတ်2အနေနဲ့ကတော့ကျွန်တော်တို့ ARD ကိုဒီအာဏာသိမ်းတဲ့အချိန်မှာအခုအချိန်မှာအားပေးကြတယ်ဝင်ဖတ်ကြတယ်ပြီးတော့ကျွန်တော်တို့ Editorial Talk ကိုကြည့်တဲ့သူတွေအားလုံးကိုလည်းကျေးဇူးတင်တဲ့အကြောင်းကိုကျွန်တော်ပြောချင်ပါတယ်။နောက်ဒီနှစ်ကတက်ဆိုင်ပဲ1992 93မှာကျွန်တော်တို့တည်ထောင်ခဲ့တဲ့ ARD နှစ်30ပြည့်တဲ့နှစ်လည်းဖြစ်ပါတယ်။ဆိုတော့အားလုံးကျေးဇူးတင်တယ်ဆိုတော့ပြောချင်တယ်။နောက်တစ်ခုကတော့အရေးကြီးဆုံးချက်တစ်ခုကတော့မြန်မာ Independent Media နဲ့အနေငယ်ပဲရှိပါတယ်။အဲ့ဒီအထဲမှာအခုအချိန်ကာလမှာ offshore ဆိုတဲ့အသွင်နဲ့ကျွန်တော်ရက်တည်ရတာဖြစ်ပါတယ်။ဒါပေမဲ့ဒီချိန်ကကျွန်တော်တို့ပထမအချိန်လည်းမဟုတ်ဘူးဒါဒုတိယအချိန် ARD အနေနဲ့ကျွန်တော်တို့အမိမြေကနေအဝေးကနေပြန်ပြီးအလုပ်လုပ်ရတဲ့အချိန်လည်းဖြစ်တယ်လို့ကျွန်တော်တို့ပြောချင်တယ်။အဲ့တော့ကျွန်တော်တို့ editor တွေပါဝင်အားလုံးအဖွဲ့သားတွေအားလုံးကအလုပ်တွေကိုကျွန်တော်တို့ဒီသတင်းတွေပုံမှန်စီးဆင်းဖို့အတွက်ကိုခက်ခဲတွေအများကြီးကြားနေပြီးစိန်ခေါ်မှုတွေအများကြီးကြားနေလုပ်ခဲ့ကြတယ်ဆိုတော့ကျွန်တော်တို့ပြောချင်ပါတယ်။အဲ့တော့မြန်မာ independent media လို့ပြောတဲ့မြန်မာလွတ်လပ်တဲ့မြန်မာ media တွေရက်တည်ချက် professional ဖြစ်တဲ့သတင်းသမားတွေရဲ့ကျင့်ဝတ်တွေကျင့်ထုံးတွေနဲ့သတင်းတွေကိုကျွန်တော်တို့အချိန်မီနေ့စဉ်ကြိုးပမ်းခဲ့တာရှိတယ်။အဲ့တော့မြန်မာပြည်ရဲ့အပြောင်းလဲနဲ့ကျွန်တော်တို့သတင်း media တွေရဲ့လွတ်လပ်တဲ့သတင်း media တွေရဲ့ရက်တည်ချက်တွေကလည်းတိုက်ရိုက်ဆက်ဆက်မှုတွေရှိနေတယ်ဆိုတာတော့ကျွန်တော်တို့ပြောချင်တယ်။အဲ့တော့ဒီနှစ်တကူအချိန်ခါမှာပေါ့နော်။ကျွန်တော်တို့ဒီ ARD ကိုကျွန်တော်တို့ Editorial Talk ကို ARD ကိုအားလုံးကူညီထောက်ပံ့ခဲ့ကြတဲ့သူတွေအားပေးခဲ့ကြတဲ့သူတွေအားလုံးကိုကျွန်တော်တို့ကျေးဇူးအထူးတင်နေဆိုတော့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုပထမဆုံးမေးချင်တာကတော့အခုဆိုလို့ရှိရင်စစ်တပ်ကတိုင်းပြည်အာဏာကိုအဓမ္မသိမ်းယူလိုက်တာဒုတိယမြောက်နှစ်တောင်ကုန်တော့မဲ့အခြေအနေကိုကျွန်တော်တို့ရောက်လာပြီဖြစ်ပါတယ်မကြခင်ရက်ပိုင်းမှာဆိုရင်2023တော့ကူတော့မှာပေါ့ဒါပေမဲ့စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကြောင့်ဒီပထမနှစ်မှာလည်းပြိပက္ခတွေနဲ့အရှိန်တက်လာခဲ့သလိုဒီ2022ခုနှစ်ထဲမှာလည်းပြိပက္ခတွေကပုံမူပြီးတော့ကြီးထွားလာတာကိုကျွန်တော်တွေ့ရပါတယ်အထူးသဖြင့်တော့စီးပွားရေးနိုင်ငံရေးနဲ့လူမှုရေးပိုင်းတွေမှာပုံမူပြီးတော့ကြီးထွားလာတာဆိုးဝါးလာတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီ2022ခုနှစ်အတွင်းမှာမြန်မာနိုင်ငံအတွင်းမှာဖြစ်ပျက်ခဲ့တဲ့ထူးခြားဖြစ်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပေးပါဦးကောင်းဆိုဟုတ်ကဲ့ကိုကျော်ကကျွန်တော်တော့လေဒီမြန်မာပြည်အကြောင်းပြောတဲ့အချိန်မှာကျွန်တော်2022မှာကျွန်တော်တို့နိုင်ငံတကာမှာကျွန်တော်တို့ကြုံခဲ့ရတဲ့ထူးခြားတဲ့ဖြစ်စဉ်တစ်ခုရှိပါတယ်အဲ့ဒါကတော့ယူကရိန်းအရေးဖြစ်ပါတယ်အဲ့ဒီအရေးနဲ့မြန်မာပြည်အရေးကိုကျွန်တော်တို့နှိုင်းယှဉ်လို့မရပါဘူးဒါပေမဲ့အဲ့ဒီနေရာမှာနှိုင်းယှဉ်လို့ရတာနှစ်ယောက်တော့ကျွန်တော်သွားတွေ့တယ်အဲ့နှစ်ယောက်ကတော့ဘယ်လိုလဲဆိုတော့ရုရှားသမ္မတဗလာဒီမာပူတင်နဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်လို့ဖြစ်ပါတယ်
ဆိုတော့သူတို့နှစ်ယောက်ကြားထဲမှာတူညီတဲ့အချက်တချို့ရှိတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဘာလဲဆိုတော့တူညီတဲ့အချက်တစ်ခုကတော့ဘာလဲဆိုတော့တစ်ဖက်သားကိုပြည်သူလူထုကိုအထိုက်ခံကိုအထင်သေးတယ်ဆိုတဲ့အမြင်ပေါ့နော်ဘာကြောင့်လဲဆိုတော့ယူကရိန်းမှာဆိုရင်ရုရှားတပ်တွေကနေဝင်ပြီးတော့ invade လုပ်တယ်ဟာလားဝင်ပြီးတော့ကျူးကျော်တဲ့အခါမှာနှစ်ပတ်သုံးပတ်အတွင်းမှာယူကရိန်းကကျသွားမယ်ဆိုတဲ့အမြင်မျိုးရုရှားဘက်ကတုံ့တက်ခဲ့တာရှိတယ်မကြာခင်မှာပဲသမ္မတဇယ်လင်စကီနဲ့အဖွဲ့ဟာပြည်ပြည့်အဖွဲ့တွေဖြစ်သွားမယ်လို့သမ္မတပူတင်ကတုံ့တက်ခဲ့တာရှိတယ်အဲ့ဒီလိုမျိုးပဲမြန်မာနိုင်ငံမှာလည်းတပ်မတော်ကာကွယ်ရေးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကနေပြီးတော့အာဏာသိမ်းခဲ့ပြီဆိုရင်လမ်းပေါ်တက်လာတဲ့သူတွေကိုသူတနက်ပစ်ပြီးတော့နှိမ်နှင်းမယ်ဆိုရင်ဒီအရေးတော်ပုံမှာခဏလေးနဲ့သူနှိမ်နှင်းနိုင်မယ်အာဏာကိုထိန်းနိုင်မယ်အာဏာကိုသိမ်းနိုင်မယ်လို့သူတွက်ခဲ့ပုံရပါတယ်ယူကရိန်းပြည်သူတွေနဲ့ယူကရိန်းစစ်တပ်ကနေပြီးတော့ညီညွတ်နဲ့နော်သူတို့ကျူးကျော်တဲ့စစ်ကိုရုရှားကျူးကျော်တဲ့စစ်ကိုသူတို့တွန်းလှန်ပြခဲ့တာတွေ့ရတယ်ယူကရိန်းကြမသွားဘူးအဲ့ဒီစိတ်ဓာတ်တွေကိုမြင်တဲ့အခါမှာ US ကော EU ရောတခြားနိုင်ငံတွေကနေဘေးနိုင်ငံတွေဘေးအိမ်နီးချင်းနိုင်ငံတွေကပါယူကရိန်းကိုအကြီးကျယ်ကူညီခဲ့တာကိုကျွန်တော်တွေ့ရဖြစ်ပါတယ်ဆိုတော့အဆုံးသက်ကတော့အခုချိန်ထိနှစ်နှစ်အတွင်းမှာသမ္မတပူတင်မနိုင်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ယူကရိန်းမှာတော့အဲ့လိုမျိုးဖြစ်နေတယ်ဆိုတော့မြန်မာပြည်ကရောဘယ်လိုအခြေအနေရှိနေပြီလဲအခုအာဏာသိမ်းမှုကအောင်မြင်သွားပြီဆိုတဲ့အခြေအနေကိုပြောလို့ရပြီလားသိမ်းနိုင်ပြီလားပေါ့မြန်မာနိုင်ငံမှာအာဏာသိမ်းတဲ့စစ်အုပ်စုပေါ့နော်မင်းအောင်လှိုင်ကပြည်သူရွေးထားတဲ့အစိုးရဖြုတ်ချခဲ့တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲသူတို့ကလမ်းပေါ်တက်လာတဲ့သူတွေကိုသူတို့တပ်ပြမယ်ဆိုရင်ကြောက်သွားမယ်လို့သူတို့တွက်ခဲ့ပုံရပါတယ်ဒါအပြင်အရေးကြီးတဲ့လက်နက်ကင်ထားတဲ့ EAO တွေကိုလည်းအချိုတက်ပြီးစီယုံထိုင်ရမယ်လို့တွက်ခဲ့ပုံရတယ်အဲ့ဒါကခက်ညက်ညက်စစ်ဗိုလ်ချုပ်တွေတွေးတဲ့အတွေးခေါ်တစ်ခုတွေးခေါ်နေတစ်ခုလို့သုံးသပ်လို့ရတာပေါ့နော်တကယ်ကြတော့ကြီးမားတဲ့တုံ့ပြန်မှုတွေခုခံမှု resistant ဆိုတာကိုစစ်ကောင်စီကကြုံခဲ့ရတာဖြစ်တယ်ပေါ့နော်အဲ့non violent လို့ခေါ်တဲ့အကြမ်းမဖက်တဲ့နည်းတစ်ခုတည်းနဲ့မဟုတ်ဘဲနဲ့နီလန်းမျိုးစုံနဲ့ဒီစစ်အာဏာသိမ်းမှုကိုမြန်မာပြည်တစ်ခွားမှာစန့်ကျင်ခဲ့ရတယ်ပြည်တွင်းမှာရောပြည်ပမှာရောနယ်စပ်မှာရောနေရာမျိုးစုံမှာစန့်ကျင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်2021နဲ့2022နဲ့မှာအထူးသဖြင့်2022မှာပိုပြီးပြင်းထန်တာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့လက်နေလေအောင်မြင်းဆောင်မကြံဆိုတဲ့စကားအတိုင်းပေါ့နော်အတနက်တစ်ချက်ဖောက်ရင်ဘုံတစ်လုံးကျင်းရင်ဆိုတော့ပြန်ပြီးတုံ့ပြန်မယ်ဆိုတဲ့စိတ်ဓာတ်တွေနဲ့တုံ့ပြန်တာကိုတွေ့ရတယ်ပေါ့ငြိမ်းခံမနေဘူးဆိုတဲ့မျိုးဆက်သက်တွေပြီးတော့မျိုးဆက်ဟောင်းတွေနဲ့အထွေးကြုံရှိတဲ့မျိုးဆက်ဟောင်းတွေနဲ့ပေါင်းဆက်ပြီးလှုပ်ခဲ့ကြတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့လက်နက်ကင်ပြီးတော့ဘူလီလုပ်တယ်ဆိုတာအနိုင်ကျင့်တာကိုပြောတာပေါ့နော်ဓမြအုပ်စုတစုလို့ပြုမှုကျင့်ကြံတဲ့လက်နက်ကင်စစ်အုပ်စုကိုတော့ non violent နဲ့မရတော့ဘူးနီးမျိုးစုံနဲ့ပြန်ပြီးတွန်းလှန်ရမယ်စန့်ကျင်ရမယ်ဆိုတဲ့အထွေးအခေါ်တစ်ခုကဒီဘက်2021-22မှာကျွန်တော်တို့2020မှာကျွန်တော်တို့ပို့ပြီးတွေ့ရတယ်ပေါ့နော်ဆိုတော့လက်တွေ့လှုပ်ဆောင်ခဲ့တာကိုလည်းကျွန်တော်တွေ့ရတယ်အဲ့ဒီအချိန်မှာထူးခြားတာတစ်ခုကတော့အင်အားကြီးတဲ့ EAO တချို့ကနေပြီးတော့ Chanzio မှာခွာထိုင်မနေတော့ဘဲနဲ့ထူးဖြင့်ကျွန်တော်ပြောချင်တာတော့ကရင်တို့ကချင်တို့ကယားတို့ချင်းတို့နဲ့မြောက်ပိုင်းကလက်နက်ကန်အုပ်စုတချို့อ่ะဆိုဒီစစ်အာဏာသိမ်းတာကိုစန့်ကျင်တဲ့အုပ်စုတွေနဲ့ပူးပေါင်းလာတယ်ကူညီလာတာကိုကျွန်တော်တွေ့ရခဲ့တယ်ဒါလည်းထူးခြားတဲ့လက္ခဏာတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဆိုတော့အဆုံးသက်ကျွန်တော်စကားနည်းနည်းရှည်သွားမှာဆိုတော့ပြောချင်တာကတော့သုံးသပ်တာကျွန်တော်အချက်၃ချက်တော့တွေ့တယ်2020မှာ heroism လို့ခေါ်တဲ့သူရဲကောင်းဆန်မှုနောက်တစ်ခုကတော့ကျွန်တော်တို့အများနဲ့သုံးနေတဲ့စကားတစ်ခုဖြစ်တဲ့ resilience ဆိုတာဒူဘေဒါဘေခံတာကိုပြောတာဒီလိုပဲတခြားနိုင်ငံတွေမှာလည်းအမေရိကမှာရောယူကရိန်းမှာရော UK မှာရောအင်ဒိုနီးရှားမှာရောမြန်မာမှာရောထိုင်းမှာရောပြည်သူတွေကအခက်ခဲအကြီးမားတဲ့အခက်ခဲနဲ့ကြုံတွေ့ပြီဆိုရင်သူတို့ရဲ့ resilience ဘလောက်ကြီးတယ်ဆိုတာတိုင်းတာလို့ရပါတယ်အဲ့ဒူဘေဒါဘေခံနိုင်မှုမှာတော့မြန်မာလူမျိုးတွေကအလွန်ကြီးတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်ပြီးတော့ ingenuity လို့ခေါ်တာ ingenuity ဆိုတာတော့တီထွင်စဉ်းစားတဲ့ဉာဏ်ကြီးတာပေါ့အဲ့ဒါတီထွင်စဉ်းစားတဲ့ဉာဏ်ဆိုတာဒီစစ်ကောင်စီကိုဒီစစ်အာဏာသိမ်းမှုကိုဘလို့စန့်ကျင်ဘလို့နီးမျိုးစုံနဲ့စန့်ကျင်တော်လှန်မယ်ဆိုတဲ့တွေးခေါ်မှုဖန်တီးတီထွင်မှုကိုကျွန်တော်ပြောတာဖြစ်ပါတယ်အဲ့ဒီဟာတွေကကျွန်တော်တို့2020မှာလဲကျွန်တော်တို့အများဆုံးတွေ့ရတာဖြစ်တယ်နောက်ဆုံးတစ်ခုက spirit လို့ခေါ်တဲ့ကျွန်တော်တို့စိတ်ဓာတ်ပေါ့စိတ်ဓာတ်ကအရေးကြီးတယ်အဲ့ဒါကျွန်တော်ပြောချင်တာအနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်လို့ကျွန်တော်တို့ပြောလို့ရတယ်
အဲ့တော့ဒီနေရာမှာအင်အားများတဲ့စစ်တပ်ကအားသာနိုင်ပေမဲ့အဲ့ဒါကိုအနိုင်မခံမဲနဲ့ခုခံတဲ့စိတ်ဓာတ်ကိုကျွန်တော်ပြောတာဖြစ်ပါတယ်ကိုကျော်ကဟုတ်ကဲ့ခုနကကိုအောင်စောပြောသလိုပဲပေါ့လေဒီစစ်တပ်ကတစ်ဖက်မှာလည်းပြင်းပြင်းထန်ထန်ဒီဖိနှိပ်ဖို့စ조사နေတဲ့အခြေအနေတွေကိုလည်းကျွန်တော်တို့တွေ့ရတယ်ဒီကြားထဲမှာမှဒီကြေးရွာတွေမိရှို့တာမျိုးစုံကြောက်တရားနဲ့ဖိနှိပ်ဖို့စ조사နေတဲ့ကြားကနေပြီးတော့အခုဆိုလို့ရှိရင်ဒီတော်လန်ရေးအုပ်စုတွေဘက်ကပေါ့လေသူတို့ဘက်ကတစ်စက်မှရော့မသွားပဲနဲ့ပို့ပြီးတော့အင်အားကြီးထွားလာတာလက်နက်တွေပို့ပြီးတော့ပြည့်စုံလာတာတွေကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့အခြေအနေတွေကနဲ့ပတ်သက်ပြီးတော့လည်းထပ်ဖြစ်ပြောပြအောင်ကွာကျွန်တော်ပြောချင်တာအဲ့ဒါ resilience ဖြစ်တယ်သူတို့ spirits က strong ဖြစ်တယ်ခိုင်မာတယ်တန်မာတယ်မျိုးဆက်သစ်နဲ့မျိုးဆက်ဟောင်းကြားပေါင်းစပ်မှုပေါ့နော်ပြီးတော့ ingenuity လို့ခေါ်တဲ့တီထွင်စမ်းသစ်မှုပေါ့နော်အဲ့ဒါတွေကတော့အရေးကြီးတယ်လို့ကျွန်တော်မြင်တယ်အဲ့တော့အာနာသိန်းနာကိုနှစ်တိုင်ကြကြံခံနိုင်နေဆိုတာကဒါထူးခြားတဲ့မှတ်တမ်းတစ်ခုလို့ကျွန်တော်ပြောလို့ရမယ်2022ကထူးခြားတဲ့2022ကထူးခြားတဲ့မှတ်တမ်းတစ်ခုလို့ပြောလို့ရတယ်ဒါကြောင့်လဲကျွန်တော်တို့အခုချိန်ထိကျွန်တော်တို့သတင်းစာဆရာတွေကနေပြီးတော့အာနာသိန်းနာကမအောင်မြင်သေးဘူးဆိုပြီးတော့မှတ်တမ်းတင်ရေးသားဖော်ပြနေတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့2020မှာကျွန်တော်တို့အများဆုံးက2021နဲ့မတူဘဲနဲ့ air race လို့ခေါ်တဲ့လေကြောင်းကနေပြီးတော့တုတ်တင်ရှင်းလင်းတာတွေဘုံကျဲတာတွေပြီးတော့လေကြောင်းချီတက်တွေနဲ့အပြစ်မဲ့တဲ့ပြည်သူတွေ PDF တွေအဲ့ဒါတွေကိုတိုက်ခိုက်မှုတွေပို့ပြီးတော့ကြီးမားလာတာကိုပို့ပြီးတော့ပြင်းထန်လာတာကိုတွေ့ရတယ်ကျွန်တော်တို့သတင်းစာဆရာတွေအနေနဲ့သတင်းသမားတွေအနေနဲ့ဒီသတင်းတွေကိုနေ့စဉ်နေပါအပတ်စဉ်နေပါကာဗာလုပ်ခဲ့ရတာကျွန်တော်တွေ့ရတာဖြစ်ပါတယ်တစ်ချိန်တည်းမှာပဲမြေပြင်မှာဆိုရင်လည်း PDF တွေ EAO တွေဒါပြင် NUG တက်တွေနဲ့စစ်ကောင်စီတက်တွေကြားမှာရှိတဲ့တိုက်ခိုက်မှုတွေတိုက်ပွဲတွေဒါတွေကအပတ်စဉ်ဒီပါနေ့စဉ်ဒီပါဖြစ်နေတာကိုတွေ့ရတယ်ပြင်စစ်ကောင်စီကနေအမွေးမြူထားတဲ့ပြူစောတိတက်တွေနဲ့ရမှရှိတဲ့ clash တွေပြည်ပကလက်နက်ကန်ပြည်ပကတွေပိုပြီးပြင်းထန်လာတာကိုကျွန်တော်တွေ့ရတယ်။တော့တိုင်းပြည်ရဲ့စီးပွားရေးကပျက်စီးသွားတယ်။မြန်မာပြည်မှာကျွန်တော်တို့ပြောနေတဲ့ brain drain လို့ခေါ်တယ်မြန်မာပြည်ပညာတတ်တွေလူငယ်တွေတကယ် workforce တွေအကုန်လုံးကအလုပ်သမားတွေအကုန်လုံးကတော်တော်များများကအပြင်ကိုထွက်ဖို့ကြိုးစားတယ်အပြင်ကိုထွက်နေတာကိုကျွန်တော်တွေ့ရတယ်။အချိန်ထဲမှာပဲနိုင်ငံရေးရစစ်ကြုံဘဝမခံတော့ဘူးဆိုတဲ့အုပ်စုတွေကလည်းအပြင်ကိုထွက်လာကြတာကိုကျွန်တော်တွေ့ရတယ်။ဆိုတော့ဒါဟာကျွန်တော်နှစ်အတွင်းမှာမြင်ရတဲ့2020မှာပုံမြင်ရတဲ့တိုင်းပြည်ရဲ့အခြေအနေကခေါင်းလာတာမရှိဘဲနဲ့ကျွန်တော်အပေါင်းလက္ခဏာမတွေ့ရဘဲနဲ့အလှလက္ခဏာတွေကိုပဲကျွန်တော်တို့ပို့ပြီးတွေ့လာတာတွေ့ရတယ်ဒီချိန်ထဲမှာပဲနိုင်ငံရေးအကျဉ်းသားတချို့ကိုလှုပ်ပေးခဲ့ပေမဲ့နိုင်ငံရေးအကျဉ်းသားတွေရောမီဒီယာတွေရော CDM လုပ်တဲ့သူတွေရောပို့ပြီးတော့ဖမ်းဆီးလာတာနှိပ်ကွပ်လာတာကိုကျွန်တော်တို့2020မှာတွေ့ခဲ့ရတာဖြစ်ပါတယ်လူတွေရဲ့ကြားထဲမှာကျွန်တော် collective trauma လို့ခေါ်တဲ့စုပေါင်းပြီးတော့ခံစားနေရတဲ့ trauma ကိုခံစားနေရတဲ့ကာလတစ်ခုဖြတ်တန်းခဲ့တယ်လို့ကျွန်တော်ပြောလို့ရပါတယ်ဟုတ်ကဲ့ဒီမြန်မာပြည်ရဲ့လက်ရှိဖြစ်ပွားနေတဲ့အခြေအနေတွေဆိုရနေတဲ့ပြည်ပခါတွေရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကိုလည်းပက်တင်ထက်ခဲ့တာတွေကျွန်တော်တွေ့ခဲ့ရပါတယ်ဆိုတော့အထူးသဖြင့်တော့ဒီမြန်မာနိုင်ငံနဲ့ဆက်နေတဲ့ဒီအာဆီယံအဖွဲ့ဝင်နိုင်ငံတွေဒီအိန္ဒိချင်းနိုင်ငံကြီးတွေအပြင်အနောက်နိုင်ငံတွေအထိကိုရောက်ခဲ့တာဖြစ်ပါတယ်ဆိုတော့မြန်မာအရေးနဲ့ပတ်သက်ပြီးတော့အဲ့နိုင်ငံတွေရဲ့တုံ့ပြန်ချက်တွေကရောဘယ်လိုရှိခဲ့တယ်လဲဘယ်လောက်ထိအားကောင်းခဲ့တယ်လဲဒါနဲ့ပတ်သက်ပြီးတော့လည်း2022ခုနှစ်အတွင်းမှာဖြစ်ပျက်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးသုံးသပ်ပြပါဦးကွာအတိုက်ခံဘက်ကပျော်ပြောင်းတယ်လို့ပြောတော့လည်းပဲအာဆီယံဆိုတဲ့အဖွဲ့ကမြန်မာအာဆီယံထဲမှာဖွဲ့ဝင်ဖြစ်တယ်အခုချိန်ထိစစ်ကောင်စီကိုရွာပြင်ကိုထုတ်ထားဆဲဖြစ်တယ်2022မှာရွာပြင်ကိုထုတ်ထားဆဲဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်မကြသေးခင်ကပဲဒီ United Nation ကုလသမဂ္ဂရဲ့ UNSC လို့ခေါ်တဲ့လုံခြုံရေးကောင်စီကနေပြီးတော့ resolution ဆုံးဖြတ်ချက်တစ်ခုကိုသမိုင်းဝင်အနေနဲ့တရားဝင်ချမှတ်ခဲ့တာတစ်ခုရှိပါတယ်။ကျဉ်းချုပ်ပြောကြမယ်ဆိုရင်တော့နိုင်ငံရေးအကျဉ်းသားတွေအားလုံးလုပ်ပြီးအဲ့ဒီမှာသမ္မတဦးဝင်းမြင့်လည်းပါတယ်လို့ State Councilor ဒေါအောင်ဆန်းစုလည်းပါတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ပြီးတော့စစ်ကောင်စီကနေပြီးတော့နေ့စဉ်ကျင့်သုံးနေတဲ့အကြမ်းဖက်မှုတွေလုံးဝရပ်တန့်ရင်းဆိုတာပါပါတယ်။ဒါကိုစစ်ကောင်စီဘက်ကမခံမရနိုင်တုံ့ပြန်ခဲ့တာကိုလည်းကျွန်တော်တွေ့ရတယ်။တစ်ချိန်တည်းမှာပဲထူးခြားတာတစ်ခုကတော့ American အစိုးရကနေပြီးတော့ NDA ထဲမှာဆိုမြန်မာအရေးကို
ကင်တွယ်ဖြည့်ရှင်းဖို့ကူညီဖို့အတွက်ဥပဒေတစ်ခုကိုထုတ်ပြန်ခဲ့တာတွေ့ရတယ်ဒီဥပဒေကိုအတည်ပြုအစိုးရကအတည်ပြုခဲ့ပြီဆိုရင်တော့မြန်မာပြည်အရေးအတွက်အတိုက်ခံတွေအတွက်ပို့ပြီးတော့အလားအလာကောင်းတဲ့အကူအညီတွေကိုရနိုင်မယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နိုင်ငံတကာမှာမြန်မာအရေးကတုံ့ပြန်မှုအားရစရာမရှိဘူးလို့ပြစ်တင်ဝေဖန်မှုတွေရှိခဲ့ပေမဲ့လည်းနှစ်အတွင်းမှာထိုးသဖြင့်2020မှာကျွန်တော်တို့2020မှာကျွန်တော်တို့အပေါင်းလက္ခဏာတချို့တွေ့ခဲ့ရတာရှိတယ်အဲ့ဒါကတော့ US တို့ EU တို့ UK တို့ Canada တို့အဲ့စတဲ့နိုင်ငံတွေကနေပြီးတော့မြန်မာပြည်ကို economic sanction လို့ခေါ်တဲ့ဒီ cronies တွေနောက်ပြီးစစ်ကောင်စီကို sanction လုပ်တာတွေကိုပို့ပြီးလုပ်ခဲ့တာကိုကျွန်တော်တွေ့ရတယ်ဒါတော့မှကျွန်တော် crony တွေထဲမှာတကယ်စစ်ကောင်စီကိုအခုချိန်ထိဟလာထောက်ခံနေတဲ့ထောက်တိုင်တွေအများကြီးကြံနေသေးတာကိုတွေ့ရတယ်သူတို့ကအခုထိအနောက်နိုင်ငံတွေကနေပြီးတော့ပြစ်ဒဏ်ပေးတဲ့ sanction တွေထဲမှာကျွန်တော်တို့မပါသေးတာကိုကျွန်တော်တွေ့ရတယ်နောက်တစ်ခုတော့တရုတ်ကလည်းစိတ်ဝင်စားဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့ NLD ပါတီကိုမဖြတ်သိမ်းဖို့ကိုတရုတ်ကပြောဆိုခဲ့တယ်2020မှာပြောခဲ့တယ်NUG နဲ့ဆက်ဆံမှုတွေကိုလုပ်ခဲ့တယ်ဒါအပြင်သူ့ရဲ့မြောက်ပိုင်းအုပ်စုတွေနဲ့လည်းဆက်သွယ်မှုကိုလည်းလက်မလွတ်ခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့တရုတ်ရဲ့အနေထားကိုကြည့်မယ်ဆိုရင်အိန္ဒိယနဲ့မတူဘဲနဲ့သူကမြန်မာပြည်နဲ့အရေးနဲ့ဆက်ဆံတဲ့အခါမှာအရှင်သဘောမျိုးဆက်ဆံတဲ့ပုံစံမျိုးကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့တကယ်မြန်မာပြည်မှာအပြောင်းအလဲတစ်ခုဖြစ်လာခဲ့ပြီဆိုရင်မြန်မာစစ်ကောင်စီဟာဗိုလ်ချုပ်ကြီးမင်းအောင်လှိုင်တို့အုပ်စုဟာအနာဂတ်မရှိဘူးဆိုတဲ့သဘောမျိုးကိုတရုတ်ကတွက်ထားပုံရပါတယ်။ဆိုတော့သဘောကတော့အိန္ဒိယချင်းကပ်ပုံနဲ့တရုတ်ချင်းကပ်ပုံမတူတာကိုတွေ့ရတယ်။သဘောကတော့အိန္ဒိချင်းအင်အားကြီးနိုင်ငံမြန်မာပြည်ကိုဘယ်လိုချင်းကပ်လဲဆိုတဲ့အမြင်မတူတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နေ့ကစပြီးမြန်မာပြည်သူလူထုတွေအတွက်ကတော့ကျမစိုးစငင်တဲ့နေ့လို့ပြောမှာဖြစ်ပါတယ်။အဲ့ဒီနေ့ကစပြီးမြန်မာပြည်သူလူထုအားလုံးဟာစိုးဝါးတဲ့နေ့ရက်တွေကိုအခုချိန်ထိဖြတ်သန်းနေကြရဆဲဖြစ်ပါတယ်။ဒီရှေ့နှစ်တင်မှာလည်းဘလို့ဆက်ပြီးတော့ဖြတ်သန်းနေကြရအောင်မလဲဒီထက်ပိုပြီးတော့အထူးသဖြင့်တော့2023ခုနှစ်ပေါ့လေအဲ့နှစ်ထဲမှာဒီပိုပြီးစိုးရတဲ့အခြေအနေတွေနဲ့ထပ်ပြီးရင်ဆိုင်ရနိုင်လားအကောင့်ဘက်ကိုဥတီရွေးရှားတဲ့အခြေအနေတွေကိုမြင်တွေ့ရနိုင်လားဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပေါင်းကောင်းဆုံးကျွန်တော်2023ကပို့ပြီးတော့ချက်တိုင်းမှုတွေရှိနေတယ်ပြည်ပခါတွေပုံများလာနေတယ်စစ်အုပ်စုကိုစစ်ကောင်စီကိုစန့်ကျင်မဲ့အင်အားတွေလည်းပို့ပြီးတော့အင်အားစုစည်းမှုတွေရှိလာမယ်ပေါ့နော်အဲ့တော့ကျွန်တော်တခုအများအားပြောတာကတော့မြန်မာပြည်မှာစစ်ကောင်စီကိုမုန်းရပြင်မဲ့လေစစ်ကောင်စီကိုမုန်းတဲ့အုပ်စုတွေကြားထဲမှာညီညွတ်မှုဘယ်လောက်ရှိလဲဆိုတာလည်းအရေးကြီးတဲ့တစ်ချက်ပေါ့နော်ဆိုတော့မြန်မာပြည်မှာလိုချင်တဲ့အချက်နှစ်ချက်ကအရေးကြီးတဲ့အချက်နှစ်ချက်ရှိပါတယ်အဲ့ဒါတော့ Federal နဲ့ Democracy ဖြစ်တယ်ကျွန်တော်တင်တဲ့ Federal ကအရင်လာမှာလား Democracy ကအရင်လာမှာလားဆိုတော့ဆိုင်နှစ်ခုလုံးကမြန်မာပြည်အတွက်အရေးကြီးတယ်လို့ကျွန်တော်တို့ပြောလို့ရတယ်မြန်မာနိုင်ငံတိုင်းသားလူမျိုးစုတွေရဲ့စစ်ကောင်စီနဲ့စစ်တပ်ကဖိနှိပ်မှုတွေရန်ကားမှုတွေကိုဗမာလူမျိုးတွေတဲ့ဆိုင်နှစ်ပေါင်းများစွာခံခဲ့ရတဲ့သူတွေဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဆိုတော့အဲ့ညီညွတ်မှုတွေပေါင်းစည်းမှုတွေနားလည်မှုတွေကပို့ပြီးတော့ရေးကြည့်တယ်2023မှာအဲ့ဒါမျိုးတွေကိုတွေ့ရမလားလို့ကျွန်တော်သုံးသပ်ချင်တယ်အဲ့ဒါနဲ့ပတ်သက်ဒါနဲ့ပတ်သက်တဲ့အရေးကြီးတဲ့ပေါင်းစည်းမှုတွေရှိလာမလားပေါ့နော်အခုထိမြင်ရတာတော့အတိုက်ခံတဲ့ဒီ EAO တွေကြားမှာလည်းဒီစစ်ကောင်စီကိုစန့်ကျင်မယ်ဆိုတော့သဘောတော့လက်ခမောင်းခတ်ပြီးတော့မလျှော့ဘူးဆိုတဲ့ဟာကိုပြောနေကြတာပေါ့နော်ဆိုတော့မြန်မာပြည်သူတွေနဲ့ကတော့ကျွန်တော်တို့လေရင်စီးတဲ့အခါမှာပြောတဲ့အတိုင်းပဲ fast and feasible ဆိုတဲ့စကားအတိုင်းပဲကပတ်တင်းတင်းပတ်ထားမယ်အချိန်တစ်ခုလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့ဒီအခြေအနေတွေအားလုံးဖြေလျှော့ဖို့အတွက်ကဟာလာလူတက်ထားတဲ့ဓမြတိုက်ထားတဲ့သူတွေကတော့ပြည်စည်းတွေပြန်အပ်ပြီးတော့ဟာလာအပြစ်ကိုဝန်ခံပြီးတောင်းပန်မယ်ဆိုရင်တော့အခြေအနေတချို့ဟာပြန်ပြီးတော့ကောင်းလာနိုင်တယ်လို့တော့ကျွန်တော်တို့သုံးသပ်လို့ရတယ်ဒါပေမဲ့2023မှာအခြေအနေကပို့ပြီးတော့ဆိုးနိုင်တယ်ပို့ပြီးတော့ကြမ်းတမ်းမှုတွေခက်ခဲမှုတွေစိန်ခေါ်မှုတွေကိုအများကြီးကြော်ဖြတ်ရနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်တကယ်တော့အင်အားကြီးတဲ့စစ်တပ်ကနိုင်သွားခဲ့မယ်ဆိုရင်လည်းအံ့ဩစရာတော့မရှိဘူးဒါပေမဲ့ကျွန်တော်ခုနပြောခဲ့သလိုပဲမြန်မာပြည်သူတွေရောဒီစစ်
အာနာသိမ့်မှုစန့်ကျင်တဲ့သူတွေကြားထဲမှာရှိတဲ့resilience ဖြစ်တာတွေ heroism ဖြစ်တာတွေ ingenuity ဖြစ်တာတွေသူတို့ရဲ့ spirits ပေါ့ fighting spirit သူတို့စိတ်ဓာတ်တွေက2023မှာလည်းဆက်ပြီးတည်ရှိမဲ့တကယ်အရေးကြီးတဲ့အဓိကကျတဲ့ဟာတွေပဲလို့ကျွန်တော်တော့မြင်ပါတယ်အခုလိုနှစ်တစ်ကူကာလမှာမြန်မာပြည်သူတွေအတွက်ဗာများဆုတောင်းပေးနေတာရှိမလဲကောနော် AR ကိုအားပေးဖတ်ရှုခဲ့တဲ့သူတွေကုညီထောက်ပံ့ခဲ့တဲ့သူတွေအားလုံးကိုဒီနေရာပဲကျေးဇူးတင်နေဆိုတော့ကျွန်တော်တို့နှစ်မခုခင်မှာကျွန်တော်ပြောချင်တယ်နံပါတ်2အနေနဲ့ကတော့မြန်မာပြည်သူတွေအားလုံးအခုခြုံတွေ့နေရတဲ့ဒုက္ခတွေအပေါင်းနဲ့ကင်းဝေးပြီးတော့မင်းစိုးမင်းညစ်တွေရဲ့ဘေးအန္တရာယ်တွေအမြန်ဆုံးကင်းလွတ်ပါစေလို့ AR အဖွဲ့သားတွေအားလုံးပဲကိုစားကျွန်တော်ဒီနေ့ကနေပြီးတော့ဆုတောင်းပေးချင်ပါတယ်ဒီနေ့ကနေပြီး Happy New Year လို့အားလုံးကိုကျွန်တော်နှုတ်ဆက်လိုက်ပါတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးပါပဲ